အခုအေးနေကတိုက်ဆရာဆိုလို့ဒီပဲပူးစီတော့မောင်းတော့ပြင်ရသိတောင်းပေါ့နော်ပူးစီတော့မောင်းတော့ဘက်ကိုတိုက်ဖို့လဲသူတို့ပြင်လိမ့်မယ်အဲ့ဒါအပြင်ဘက်ထီတိုက်မှုလဲလို့မင်းဖြစ်နိုင်ချေရှိဆုံးတော့အေးကဒီစစ်တွေကိုလည်းသူတို့ပြင်မှထားနိုင်မယ်ပုံပေါ်တယ်ဒါကြောင့်လဲစစ်တွေကတော်တော်လေးတော့တော်တော်လေးတော့စစ်တွေကလည်းနောက်ပိုင်းမှာစစ်တွေကပြင်မှထားတိုက်ခိုက်ခံမယ်နေရာတွေမှာပါလာနိုင်တယ
แกอารมณ์มึงล่ะวะดิมะเน่ขึ้นเนี่ยตะริงทุกก็တော့มะเน่ก็မြန်မာနိုင်ငံတဝန်းစစ်ကောင်စီတပ်ဖို့ဟာတရားအစစ်လေးဦးတေဆောင်လို့တရားတယ်ကျွန်တော်တို့လည်းရေးဖို့တကခုနှစ်ဦးချက်ဆောင်တော့လို့ခက်တိမီဒီယာဖော်ပြချက်ရတရားတော့ဆိုတော့ဒီမနေ့ရဲ့တရင်ထူးကျွန်တော်တို့သတိထားရမယ်တရင်ထူးတွေကိုကျွန်တော်နဲ့တူကြည့်ကြည့်အောင်เนาะဆိုတော့ဒီပါကျွန်တော်အဲ့ဒီစစ်မှုထမ်းစစ်မှုထမ်းရေးကိစ္စပေ
Tegero semuda upeti mau, mati ada mai ana. Mati ada mai ana tu lah. Sangu sanjaya ama. Nalu gua di sana kemarin lila ba, cina orang di sana lila bibi, no? Tua yau jaliu, ada tuhza ngane lu tuh na bibi, tegero tu lisa ngane di nyona le, nalu sad bai ba, no? Pinjau deh solusi lisa ngane lu tuh na le. Mengelihu nasa kuna ni lu tuh bibi, pinjau deh usuma tuhza ngane lu tuh na le, di dua. No, tak ni sangani aw muda mian he, tak tung sangani aw muda mian, alu cungen, no, dah macam ni, cungari soin kilo tu lah, we nasi soin kilo tu lah, but tuma mac kilo pun, no, alu tauin, thaya melu, but ay, but yar eh, mai anaga piatan nare, cungari we nani yai kilo kue sih je, tak cakai sao, thay sao ni je ma, yai kilo kue sih je, tapi me piat thaya me, cungar cung pinja di jani leh cebi piat thaya me. No, kilo kue si lah tu lu bahasa ye di ubur ni matuk kena, no bahasa ye, wenai bi, no bahasa wenai tu umah poni bi, kriya poni bi, balisaya bi, ada apa ni negua mabung di nara luri, no di mu kaisa pola ma, tapi lo, ala poni gua dah lu mayau, ada kan maymari, no inang jawa ye kilo kue si ye, ada maymari liu jawa tu boleh, yau jari. Inang dah mulu kelipi mulu makilu buat tu ma, maymari uro, no, maymari uro, inang dah solusi kilo kue pule, inang biat solusi kelipi dah lusuin kilo kue siye, no, elu tau nara, elu, mana time ayang ni lusu biro, di, macam ni ada, mai anane, kau ni masih belum betine, kemana ini usabu mesu lejang, jirare, mana ini ada ayangku, kemana nama ni nasi korea sapi kebi, laka mipi deh lu. Mai juga me, biar aje. Elo, terus sekolah lu kemarin lu yom lah ini, no, bawa nasi tu ya, kau na tu ni lu jira aje. Elo, terkali kejar ibu mama kemarin lenya ini, jema he cangkir lenya ini, ramu ini kemarin lu jago ini, ngan ini lu bawa nasi liya ngan ini lu tu na aje. No, terkali kemarin lu semua ramu kejar mama tanya, kunci dia lu, kau na tu ni, tu mungkin na tu ni, tu ni, ya dah tu tanil lu tu na aje. Eh, time aja awal ni lu, no, ngaruh na masai ulu, ni lu meyaro. Malu babi bi, naingnya, naraing, ada leza ngani aw jauh jari ni, ada tuza ngani aw mihmari, alam ni, itu ruh mati amu ma, no mati am mih anama, cungu ni bilu malai do. Ino wa, kalau ma kosam esruh luri, no, kalau ma kosam esruh, naingnya kono masai mau esruh luri, mati amu wa, kami aru ini kau kau ma makah. Kamaru ini aku hilabi. Kamaru tadi mili lembu ni ni bisura. Kamaru tiro. Ayo, di ni telan macam ni, no? Nengah jauh shopping lalu le lumba macam ni. Di ka, jangan lo teringat shopping lo di kan teringat pisin naima. Teh. Hau deh, no? Aku dah mah. Jangan ni lalu nengah cama lalu ni lalu kule. Semutan yang mesura kule topian tahu mu no? Dia ka mandi apa, no? Jangan lo di mandi apa, mai anariu piatan ni. Mereka ni, mai anarai ucin tu ni, se anarai tu, ambil piat tolan ye di dah, apa itu rau, macam ni lo. Jadi dia kata, oh jenaroh ni mah pi tu le, nanti ting le ting lo, jenaroh teri thaya macam ceri ko panai lo, kan? Jenaroh pi ambil ting pi dapat sebab, jenaroh, ada ni mah, jom yang minta yo, ya kan terdo ega, sekarang tadi ku bi ku ting pi lalu, jom minta yo long ni deh video fango jenaroh ni tu pi ambil jijau, kan? Kaya KNDF kan ibu, terus syaroh bawa. Sharo itu tuh tiba-tiba lagi, tiang tawi supir tu, KMTF kan ibu tu, jenjara tu ya. Soro Sharo mula dekwe,
KNDF ဖွဲ့ရသွားပြီလားဆိုတော့မိကုံတို့တော့ထွက်လာတာပေါ့နော်ဆိုတော့သူတို့ကလက်နက်တွေထုတ်ပြပါဟိထုတ်ပြညာထုတ်ပြမြို့တွေတက်တဘူရိုက်ပြဆိုတော့ဟိုရပြီပေါ့ရပြီလို့သူတို့ကနော်အဲ့ဒါမှတရားပဲသူတို့ကကြီးညာထားတာပေါ့နော်အဲ့ဒါတွေ့ရဆိုတော့ဒါပါတော့ကျွန်တော်တို့ဒီလက်ရှိနိုင်ငံရေးခင်းချင်းအခြေအနေကြီးမယ်ဆိုရင်တော့ဒါတိုက်ရိုက်တိုက်ရိုက်ဒီအထိုင်မြို့တွေတော်တော်များမြို့တွေတော်တော်များတော့တမျိုး
ထူးခြားချက်ပေါ့နော်သူကကျက်လက်ဆုံးချုပ်ခံတွေတော့တွေ့ရတယ်50တွေရည်တွေလောက်ကြာနေတာမသိတာသူတို့ထိန်းထားနေတာဘယ်လောက်ကြာနေတာမသိတာပေါ့နော်ဟိုတလူဆုံးချုပ်ခံတဲ့နေပြီတွေပညာတော့ဒါတော့တိုင်းသားလက်နက်ကင်ဖွဲ့စီနေထိတဲ့တွေ့တိုင်းမှာတက်ဟာတချို့တချို့ဟာတွေကိုနောက်ဆုတ်ပေးလိုက်တာတော့နောက်ဆုတ်ပေးတော့တွေ့ရတယ်ဟိုထိနာရတယ်လက်တွေ့ရတယ်များသောဖြင့်တော့တက်ဟာဟိုတိုင်းသားလက်နက်ကင
down. The cabinet you did down. The cabinet you did down, you did down, a good year by so you did down, I worry. ซ่าနေပြီဒီတော့ဝတ်ဆာဒီခိုင်းပြီးနေမှာကဟောကင်းထွက်လာတယ်ရှင်ရတယ်မျိုးတွေပြောပြောမယ်ဆိုလို့ရှင်ဟိုကြောက်တော်ပေါက်တော်မြောက်ဦးစားရှိတဲ့မျိုးတွေကဒါဒီအေးလက်ထဲကိုရောက်ထားပြီပေါ့နော်ဟိုဘလက်ဝါတော်ဆိုဘလက်ဝါတော်ချင်းပြနေတယ်အဲအေးလက်ထဲရောက်နေပြီပေါ့နော်ရောက်နေပြီဆိုတော့အခုအေးအနေနဲ့ကတိုက်ဆရာဆိုလို့ဒီဘက်ပူးတော့မောင်းတော့ပင်ရသေးတောင်ပေါ့နော်ပူးတော့မောင်းတော့ဘက်
pian thabo kaisa ne patte bi ne mi kaisa yi shi ni do a ne ne ga di ni ya aw ro ji mi ma so ne mi thai bai de di do lou ba ma la lo tan ya shi de to do le yate taung ja ro tharo tai de yate taung tai pwe de sa pho ni lo ja de yate taung ma le tai yin tong yin shi de tai yin tong yin ne de view ha bo no view ha thai ne lu shi de so ro ho ကြောက်နေပြီเนาะရသေးတောင်တိုက်ကြောက်အောင်တိုက်ဖို့လဲဆိုတော့ကြိုးစားနေကြတွေ့ရတယ်ဒါမဲ့လေရသေးတောင်ရသေးတောင်တိုက်မယ်ဆိုလို့ရှိရင်ပြူဟာမှုထိပအောင်တိုက်မယ်ဆိုရင်တော့ရှေ့ကပြူဟာမှုရဲ့ရှေ့ကတရရနိုင်ရင်အရင်ပြုတ်အောင်တိုက်မှာပဲနောက်ဆုံးပြူဟာမှုထိုင်တရရဘာတိုက်နိုင်မှာတဘောရှိတယ်အဲ့တော့ဘလို့လာလို့တော့မသိဘူးရသေးတောင်တို့တိုက်နေတွေ့ရတယ်ဆိုတော့အေးဒီနေ့ကတော့ရခိုင်ပြည
ဆိုစစ်တွေကိုရမှာဆိုပြီးနေရောရအောင်စစ်တွေမြန်မာပြည်နေရလို့မခေါ်ဆိုစစ်တွေကိုရမှာစစ်တွေဆိုတာပြည်နေအချုပ်ရင်းမြို့တော့ဆိုတော့စစ်တွေကိုတို့တိုက်ဖို့ရည်ရွယ်ချက်တွေရှိကောင်းရှိပြီးပြင်ဆင်တယ်လို့ပြင်ဆင်တယ်လို့ပြင်ဆင်လိုက်မယ်လို့ကျွန်တော်ကမန့်တွက်ချက်ထားတယ်တွက်ချက်ထားတယ်ပေါ့အဲ့တော့ကျွန်တော်ဒီတိုက်ပွဲတွေကျွန်တော်ကြော်လိုက်ခြင်းတယ်နောက်တစ်ခုကရခိုင်ပြည်နယ်
ပြီးတော့ဒီနေ့ဆိုရင်ဒီနေ့လောက်ရောက်ပြီးတမားတယ်ရောက်လာပြီးဆက်တွေ့မှာသူတို့ပြန်ပြီးတော့ကြားလိမ့်မယ်အဲ့မှာတမတော်သားရေးတွေကိုလောတော့တာဟိုဘက်မှာတော့ဟိုဘင်္ဂလားဒေ့ရှ်ဘက်ကတော့ဒါရပထမပြီးခဲ့တဲ့တပတ်ကျော်လောက်တည်းကထိမ့်သိမ်းထားပြီးတော့တေချာမင်းမြန်စုံစမ်းကာဝဲဆောက်ရှောက်မှုတွေလုပ်စားတောက်တွေကြည့်ပြီးသူတို့ ဒီဘက်ကပြန်လွှတ်ပြောင်းမှုတွေလုပ်ပြီးတော့မှဒီဘက်ကပြန်လွှတ်ပြောင်းမှုတွေလုပ်ပြီးတော့မှဒီဘက်ကပြန်လွှတ်ပြောင်းမှုတွေလုပ်ပြီးတော့မှဒီဘက်ကပြန်လွှတ်ပြောင်းမှုတွေလုပ်ပြီးတော့တည်ရတယ်အဲ့တော့ဘင်္ဂလားဒေ့ရှ်ကိုရောက်သွားတဲ့ဒါတက်မတော်သားပေါ့တက်မတော်သားနဲ့ရက်တက်ပေါ့တော့ဝါနဲ့30ကျော်ဒါမြန်မာပြည်တွေကိုပြန်ရောက်လာပြီစစ်တွေမျိုးကိုရောက်ပြီးလို့တည်ရတယ်အဲ့အနေန
ဒါကတော့နည်းနည်းလေးတော့သတိထားကြည့်ရမယ်အချက်တစ်ချက်ပါเนาะဆိုတော့ကဲဆိုတော့ဒီမနေ့ခင်ရဲ့ဗီဒီယိုတွေကိုဒီလိုနဲ့ပဲစောင့်သပ်ပါမယ်เนาะဆိုတော့ဒီမနေ့ခင်ရဲ့သတင်းထူတွေကိုပြင်ပြီးတင်ဆက်ပေးတာဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကြည့်နေကြတဲ့လူတွေကိုလည်းအားရမယ်လို့ထင်ပါတယ်ဆိုတော့ဒီနေ့ရဲ့ဗီဒီယိုဒီလိုနဲ့ပဲစောင့်သပ်အားလုံးကြည့်ကြည့်နေပါတယ